လက်စာဖင်ကခေါ်ရှဲလာရဲ့စွမ်းဆောင်ရည်နဲ့သူတို့ရဲ့သဘောထားနဲ့ပတ်သက်ပြီးအငင်းပွားမှုတွေမှာ hike ကလည်းဝေဖန်မှုတွေရင်ဆိုင်နေရပါတယ်။မကြသေးခင်ကနိုင်ဖန်ပေါ်မှာ K-pop အတိုင်းအဝိုင်းကိုဝေဖန်တဲ့ပို့တစ်ခုတက်လာပါတယ်။အခုအချိန်မှာကြီးရှုတဲ့သူတွေ38,000နီးပါးရှိတဲ့ D-pop ဟာ hike က K-pop ကိုပြက်စီးစေတယ်လို့စွပ်စွဲထားပါတယ်။အရင်က K-pop ဟာသူ့ရဲ့သင်းကျတဲ့အရေးအသွေးစံနှုန်းတွေနဲ့ကြော်ကြားခဲ့ပါလိမ့်နှစ်ပေါင်းများစွာလေ့ကျင့်ပြီးတဲ့အရေးအရှင်းရှိဆုံးပုဂ္ဂိုလ်တွေကိုပဲမိတ်ဆက်ခဲ့တာပါတတိယမျိုးဆက်အထိလေ့ကျင့်မှုတစ်နှစ်ထက်မနည်းတဲ့ပွဲဥထွက်သင်တန်းသားဝေရှိတာကရှားပါပါလိမ့်လေ့ကျင့်ရေးကာလအနည်းပါတဲ့ပွဲဥထွက်သင်တန်းသားဝေအစုလိုက်အပြုံလိုက်ထုတ်လုပ်ပေးနေတဲ့ high လိုမျိုး company တွေကြောင့်ဒီ delay ကတပိပိနဲ့ပျောက်ကွယ်သွားပုံပေါ်ပါလိမ့် island အဖွဲ့ကဝန်ကြီးဟာအာယူမှာပေါ်လာပြီးရက်တပတ်အနည်းငယ်အကြာလေ့ကျင့်ပြီးရနောက်ပွဲဥထွက်အတွက်အလင်းအမြအရွေးရှိခံခဲ့ပါလိမ့်အလားတူပဲလက်စလက်အဖင်အဖွဲ့ကခါဆူဟာကလည်းနေဝဲလောက်ပဲလေ့ကျင့်ပြီးအောင်ပွဲဥထွက်ခဲ့ပါတယ် SMGYP နဲ့ YG Entertainment တို့လိုမျိုးအရင်ကတည်းကကမ္ပဏီကြီးသုံးခုဟာသူတို့ရဲ့တင်တန်းသားဝေကိုအချိန်အတိုင်းတာတစ်ခုရောက်မှာပဲပွဲဥထွက်ဖို့တပိပိမိတ်ဆက်ပြီးခဲ့ပေမဲ့ Hike တော့တင်တန်းသားအမြောက်အမြားထုတ်လုပ်ဖို့အတွက်ကြွမ်းကျင်မှုမရှိတဲ့လူငယ်ဝေကိုမိတ်ဆက်ပြီး BTF ရဲ့ Dongsan အဖွဲ့ဝေဖြစ်တယ်လို့မီဒီယာတွေကဆိုကြပါတယ်DOP ကတော့တဟာ K-pop ကြဆင်းမှုရဲ့အစဖြစ်တယ်လို့ယုံကြည်နေပါတယ်။ပို့ပြက်ရေးသားသူကတော့ Hike ရဲ့ sponsor ဝေဟာဒါကိုလက်ခံတာကြွမ်းကျင်မှုမရှိတဲ့ idol ဝေကိုအကောက်ွဲပေးတာနဲ့ကွဲပြားတဲ့စွမ်းဆောင်ရည်ဝေကိုကောက်ွဲတာကပုံမှန်ဆိုးရွားစေတယ်လို့လည်းဖော်ပြထားပါတယ်။အဆိုပါပို့ထားထောက်ခံတဲ့ like ပေါင်း 2,100 ကျော်ရရှိခဲ့ပြီးတော့ community ပို့တစ်ခုအတွက်အမြောက်အများရရှိထားတဲ့အရေးအတွက်ဖြစ်တယ်လို့ဒီကိစ္စနဲ့ပတ်သက်ပြီး internet အသုံးပြုသူတွေအကြားသဘောတူညီမှုကိုပြသခဲ့ပါတယ်။အဲ့ဒီအပေါ်မှာတင်းအနေနဲ့ကရောဘယ်လိုမျိုးထင်မြင်မိပါသလဲ။Hike ဟာ K-pop အဖွဲ့ရဲ့အဆင့်အတန်းကိုနှိမ့်ချစေတယ်လို့စွပ်စွဲခံခဲ့ရပေမဲ့ Korea Media Week က Baby Monster Gary ရဲ့အရေးအရှင်းကိုရှင်းမွန်ကြပါရင် April 16ရက်နေ့က My Diary ဟာ Lasela Affin နဲ့ Baby Monster Gary ရဲ့လက်တလောဖျော်ဖြေတင်ဆက်မှုတွေကိုနိုင်ရှင်ထားတဲ့အဆောင်ပါတစ်ပုဒ်ကိုလည်းထုတ်ဝေခဲ့ပြီးဒီနေ့ခင်မှာနားဆင်ရလွယ်ကူတဲ့သတင်းတွေထွန်းကားလာတာနဲ့အမျှ Hip-hop အဖွဲ့ဖြစ်တဲ့ Baby Monster ဟာအဖွဲ့ဝင်တွေအားလုံးအကြမ်းအပြစ်ကင်းစင်တဲ့စွမ်းဆောင်ရည်ဝေကိုပြသနေပါရီဒါကသူတို့ရဲ့ကိုပိုင်တန်ဖိုးကိုမြင့်တင်ပေးတာဖြစ်ပါရီမကြသေးခင်က Blackpink ရဲ့ညီအမဝေဟာ MBC FM4U မှာ Kim Shin Young နဲ့အတူပါဝင်ပြသခဲ့ပြီးတော့တူတူရှာတီဆိုနိုင်တဲ့စွမ်းရည်ကိုထပ်မံပြသခဲ့ပါရီ Baby Monster K ဟာသူတို့ရဲ့နောက်ဆုံးတချင်းကိုဖျော်ဖြေနေပဲ Radio Studio ကိုအမိုက်စားဆင်မြင့်လို့ပြောလွမ်းမိုးနိုင်ခင်ပါရီတချင်းဆိုတာ Rap ရွတ်တာနဲ့သူတို့ရဲ့အတန်ကြောင့်ရှီတူမှုများစွာရရှိပါရီဒါပေမဲ့ပရိသတ်တွေကိုပို့ပြီးအထင်ကြီးစေခဲ့တာကအထူးသဖြင့်ရမီရအတန်တည်ငြိမ်မှုပဲဖြစ်ပါလိမ့်ဖျော်ဖြေမှုအတွင်းမှာတော့ရမီရနှစ်ချက်ကမမျောလင့်ပဲပြုတ်ကျခဲ့ပေမဲ့သူမကတော့သုံးလုံးခြောက်ချတာဒါမှမဟုတ်တတိတစ်ချက်မှမလွတ်သွားပဲနဲ့သူမရဲ့ခန်းနာတဲ့တည်တံကိုဆက်လက်ပြသခဲ့ပြီးအမိုက်စားအဆိုးတော်ဝင်တော်မှအလွယ်တကူတုံလုံးသွားနိုင်ပါလိမ့်ဒီလိုမျိုးဖြစ်တော့ရှခိထာဟာအစပိုင်းမှာတင်းမာနေပုံရနေသေးပေမဲ့ရမီကသူမရဲ့ဖျော်ဖြေမှုကိုချောချောမွေ့ဆက်လက်ဖျော်ဖြေနိုင်တာကိုမြင်လိုက်ရတာကြောင့်သူမရဲ့အမှုအရာဟာပျော့ပြောင်းသွားခဲ့ပါလိမ့်အဲ့ဒီအခါမှာလီဆာကတော့ကဘာပေါ်မှာအကြီးမားဆုံးဂီတပွဲတော်ဖြစ်တဲ့ခေါ်ရှင်လာရဲ့လီထုကိုခံစားနေပါရင်ဒါပေမဲ့သူမဟာဒိုဂျာကက်ပ်နဲ့ရှခီရာတို့လိုမျိုး RCA Record အနုပညာရှင်တွေရဲ့ဖျော်ဖြေမှုတွေကိုပံ့ပိုးဖို့ NA ကိုတွားခဲ့တာမဟုတ်ပဲ RCA Record အဖွဲ့နဲ့အတူပါလာမဲ့သူရဲ့နောက်လာမဲ့အလုပ်အတွက်ပြင်ဆင်ဖို့အတွက် RCA Record အဖွဲ့နဲ့အတူသူမကိုမြင်တွေ့ခဲ့ပါရင်ဒါအပြင်လီဆာဟာ RCA Record ရုံးကနေမိနစ်20ခန့်ကားမောင်းယူနဲ့ရောက်တဲ့အင်ဂျီတလုံးကိုဝယ်ယူခဲ့တဲ့အကြောင်းသတင်းတွေရရှိထားပြီးသူမရဲ့အလုပ်နဲ့ပတ်သက်လာပြီးဆိုရင်သူမရဲ့လေးနက်မှုကိုလည်းပြသနေပါရင် Mission Global ရဲ့အဆိုအရလီဆာဟာအသက်မွေးမံထားတဲ့Beverly Hills Heaven ကိုဒေါ်လာ3.95တန်းနဲ့တင်ဆက်ခဲ့ပါရီဆွဲမဲ့ဖွဲ့ကောင်းတဲ့ Beverly Hills ဆန်အိမ်ဟာအိတ်ခန်း၄ခန်းနဲ့ရေရှိုးခန်း၄ခန်းပါရှိပြီး3289စတူရမီတာကျယ်ဝန်းတဲ့အပြင်တောင်ကုန်းဝင်းနဲ့တဘဝရှုခင်းတွေကိုကြည့်ရှုနိုင်ပါရီ1924ခုနှစ်မှာတည်ဆောက်ခဲ့ပြီး2023ခုနှစ်မှာပြန်လည်မိုးမှန်ပြင်ဆင်ထားသလိုခင်မီစိန်ခံပြည့်စည်ဝင်တဲ့ခင်ဟောင်းရဲ့ဆွဲဆောင်မှုကိုချောမွေးစွာပေါင်းစပ်ထားပါရီစပြည့်ချံတွေနဲ့စိန်လန်းစုပြည့်ပြီးကြောက်ကြမ်းခင်းတွေနဲ့မိဖို့ချောင်းတွေအပါအဝင်ကန်တော်ဝင်ဒီဇိုင်းတွေစိန်လန်းစုပြည့်တဲ့ဒီဇိုင်းဝင်နဲ့ရွှန်စေးအုပ်ချုပ်အမူတစ်တာမျက်နှာကြက်တွေနဲ့တခြားလုံးမှာပြည့်စည်ကောင်းတွေထည့်ထားပါရီလီဆာဟာ RCA Record နဲ့အစာချုပ်မချုပ်ခင်2024ခုနှစ်မတ်လလယ်မှာအဆိုပါအင်ဂျီကိုဝယ်ယူခဲ့တဲ့အကြောင်းသတင်းရရှိပါရင်တစ်ချိန်တည်းမှာပဲ Blackpink အဖွဲ့ဝင်တွေအထက်မှာလီဆာတယောက်တည်းပဲသူမရဲ့အလုပ်ပေါ်မှာလုံးလုံးလျားအာရုံစိုက်ထားတာမဟုတ်ပါဘူးမကြသေးခင်က Wolf Korea ရဲ့အင်တာဗျူးတစ်ခုမှာဂျင်းနီကလည်းသူမရဲ့အသက်တည်ထောင်ထားတဲ့အမတ်တစိတ်ဖြစ်တဲ့ Art Atelier နဲ့တီထွင်ဖန်တီးနိုင်စွမ်းကိုမြင့်တင်တဲ့နေရာမှာသူမရဲ့ company အဟောင်းကြားချာနာချက်တွေကိုမျှဝေခဲ့ပါရင်ဂျင်းနီဟာမကြသိခင်ကသူမရဲ့တကူရောအေဗန်တစ်ခုလုံးမှာအချိန်ကုန်သွားတဲ့အထိတနေ့တာလုံးကြိုးစားနေခဲ့တယ်လို့ဂျင်းနီကဖွင့်ဟခဲ့ပါရင်သူမဟာသူမရဲ့ရဲရင့်တဲ့ရီမန်ချက်တွေအကြောင်းကိုနောက်ပြောင်ပြီးကြီးကျယ်တဲ့အသွင်အပြင်နဲ့ပြန်လာမယ်လို့လည်းအလေးပေးပြောကြားခဲ့ပါရင်ကြည့်ရှုပြီးတော့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ